မြတ်စွာဘုရားသခင်ဟာတန်လို့သိကြမေတော်မိနတာကိုအကြောင်းပြုပြီးယေရှုဆံရံလို့ငါတရားမင်းဆံရံတာဝရင်သားဝမပန်နုကပလာညကြောက်ဖြာထက်တွင်ဗရင်သုံးတော်မူပြီးဓမ္မသင်္ကနီ၁၂ရက်ဝိပင်း၁၂ရက်ဓာရုကထာ၆ရက်ပုဂ္ဂလပြည့်ညက်၇ရက်ကထာဝတ္ထု၈ရက်ရမိုက်၂၀ရက်ပဋ္ဌာန်း၂၅ရက်ရပောင်း90ဝါရင်း3လပတ်လုံးအဘိဓမ္မာတရားတော်ဟောကြားတော်မူပြီးလူကြီးတင်ကတနဂူမြို့ရဲ့တကားဝကိုတရားလက်ရယမလဲဝဲချံရံပြီးရွှေဆောင်ကံငွေဆောင်ကံတို့လည်းပရမယဆောင်ကံမှာဖျားရှင်ပြန်ကြတော်မူခဲ့ပါလေ။အဲ့ဒီနေ့ဟာသတင်းကြလာပြီနေညချမ်းအဘိဓမ္မာခါတော်နေ့ဖြစ်ပါလေရှင်ဘုရား